မင်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီနေ့ညနေခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။မြို့တော်လိုင်းအင်အားစုတွေနဲ့အတူစစ်ရေးနိုင်ငံရေးဘက်ကအောင်မြင်မှုတွေပိုရလာအောင် KIO အနေနဲ့စနစ်တကျစီမံဆောင်ရွက်နေပြီးစစ်တပ်ဘက်ကသွေးခွဲနေတာတွေကိုမခံကြဖို့ KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာကတိုက်တွန်းလိုက်ပါတယ်။အမေရိကန်သမ္မတထရန့်ကလက်မှတ်ရေးထိုးလိုက်တဲ့အစိုးရအသုံးစရိတ်ဥပဒေတဲ့မြန်မာနိုင်ငံအတွက်ဒေါ်လာ121တန်းအကူအညီတွေအကောင့်ထဲပေါ်သုံးစွဲဖို့အချိန်8လလောက်သာကျန်တော့တဲ့အတွက် UNG ERO နဲ့တော်လှန်ရေးအဖွဲ့အစည်းအမှန်တကယ်ရောက်ရှိရေးဆောင်ရွက်ပေးဖို့အမေရိကန်အစိုးရက BRI ကတောင်းဆိုလိုက်ပါတယ်။အမေရိကန်ရုရှားနျူကလ িয়ার လက်နက်ထိန်းချုပ်ရေးစာချုပ်ဟာတပ်တန်းကုန်ဆုံးသွားပြီဖြစ်တဲ့အတွက်ရုရှားနိုင်ငံအနေနဲ့ကန့်သတ်ချက်တွေကိုလိုက်နာတော့မှာမဟုတ်ဘူးလို့ကြေညာလာတဲ့သတင်းပါဝင်ဒီနေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့နွေဦးဒေါ်လာရေးအင်အားစုတွေနဲ့အတူစစ်ရေးနိုင်ငံရေးဘက်ကအောင်မြင်မှုတွေပိုရလာအောင် KIO အနေနဲ့စနစ်တကျစီမံဆောင်ရွက်နေပြီးစစ်တပ်ဘက်ကသွေးခွဲနေတာတွေကိုမခံကြဖို့ KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာကတိုက်တွန်းလိုက်ပါတယ်။ဒါကတော့ဒီကနေ့ကြောက်ရောက်တဲ့65နှစ်မြောက်ကချင်လွတ်လပ်ရေးနေ့အတွက်ပေးပို့တဲ့မိန့်ခွန်းထဲမှာဗိုလ်ချုပ်ကြီးအင်ပန်လာကပြောခဲ့တာပါ။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကအာဏာသိမ်းလိုက်ပြီးတဲ့နောက်လက်နက်ကိုင်တော်လှန်ရေးအဖွဲ့တွေအများကြီးပေါ်ပေါက်လာခဲ့တယ်လို့ UNG အစိုးရလည်းပေါ်ပေါက်လာခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်နွေဦးတော်လှန်ရေးအားစုတွေနဲ့လက်နက်ကိုင်အဖွဲ့တွေစုပေါင်းညီညွတ်လာနိုင်ခဲ့တဲ့အတွက်အခုဆိုရင်စစ်မြေပြင်မှာအောင်မြင်မှုတွေတဖြည်းဖြည်းရလာနေပြီလို့လည်းဗိုလ်ချုပ်ကြီးအင်ပန်လာကပြောပါတယ်။လက်ရှိ KIO ဗဟိုကော်မတီအနေနဲ့လည်းစစ်ရေးရောနိုင်ငံရေးမှာပါအောင်မြင်မှုရဖို့အထူးအာရုံစိုက်ပြီးစနစ်တကျဆောင်ရွက်ပေးနေတယ်လို့သူကဆက်ပြောပါတယ်။ဟိုးရင်ကကချင်အမျိုးသားကောင်းဆောင်တွေဟာမြန်မာလူမျိုးတွေနဲ့အတူလွတ်လပ်ရေးကိုအတူတကွရယူနိုင်ဖို့ပင်လုံစာချုပ်မှာဂတိကဝတ်ပြုပြီးလက်မှတ်ရေးထိုးခဲ့ကြပေမဲ့လေနောက်ပိုင်းမှာတော့အဲ့ဒီဂတိကဝတ်တွေကိုအစိုးရအဆက်ဆက်ကမလေးစားခဲ့ပဲလူမျိုးကြီးဝါဒနဲ့ပဲအုပ်ချုပ်လာခဲ့ကြသလိုနိုင်ငံရေးအရာအကျဉ်းချင်းဆွေးနွေးညှိနှိုင်းခဲ့တာတွေကိုလည်းလက်မခံခဲ့ကြဘူးလို့ပြောပါတယ်။ဒါကြောင့်1961ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာကချင်တိုင်းရင်းသားတွေရဲ့လက်နက်ကိုင်တော်လှန်ရေးကိုစတင်ခဲ့ရတာဖြစ်ပြီးဒါဟာဆုံးရှုံးသွားတဲ့နိုင်ငံရေးအခွင့်အရေးတွေကိုပြန်ရဖို့လုပ်ခဲ့တာဖြစ်တယ်လို့လည်းဗိုလ်ချုပ်ကြီးအင်ပန်လာကပြောပါတယ်။လက်ရှိချိန်မှာတော့နွေဦးတော်လှန်ရေးအင်အားစုတွေစုပေါင်းတိုက်ပွဲဝင်နေတဲ့အချိန်မှာစစ်တပ်ဘက်ကတော့ရွေးကောက်ပွဲလုပ်မယ်လွှတ်တော်ပြန်ဖွင့်မယ်ဆိုပြီးနေလမ်းမျိုးစုံနဲ့စ조사နေတဲ့အပြင်တိုင်းရင်းသားတွေရဲ့အမည်နာမတွေဒေတာအမည်တွေကိုပြောင်းလဲဖို့ပါစစ်တပ်ကလှုပ်ဆောင်လာနေတယ်လို့ဆိုပါတယ်။ရှမ်းလူမျိုးတွေနဲ့ပတ်သက်ပြီးလဲရှမ်းနဲ့ကချင်ဟာရှေးကလေးကအတူတကွရှင်တွဲနေထိုင်လာခဲ့တဲ့လူမျိုးတွေဖြစ်တဲ့အတွက်စစ်အစိုးရရဲ့သွေးခွဲမှုကိုမခံကြဖို့မမှန်ကန်တဲ့သတင်းတွေကိုသတိထားကြဖို့ဗိုလ်ချုပ်ကြီးအင်ပန်လာကတိုက်တွန်းထားပါသေးတယ်။ဒါအပြင်လက်ရှိတော်လှန်ရေးအင်အားစုတွေအတွက်မူရစေဝါကအဓိကရန်သူဖြစ်တဲ့ဆိုတာကိုမမေ့ကြဘူးလည်းပြောထားပြီးပကြံစံမူရစေဝါတိုက်ဖြတ်ရေးအဖွဲ့ကပါအားပေးကူညီကြဖို့လူလူအင်အားနဲ့အတူမူရစေဝါကိုတိုက်ဖြတ်ကြဖို့လိုအပ်တယ်လို့လည်းပြောပါတယ်။ဒါပြင်ပြည်ပမှာနေထိုင်နေတဲ့ကချင်လူမျိုးတွေကိုလည်းမိမိတို့လူမျိုးနဲ့တော်လှန်ရေးကိုမမေ့ကြပဲတနိုင်သမျှဆက်လက်ကူညီပံ့ပိုးကြဖို့တိုက်တွန်းထားပြီး KIO ဗဟိုကော်မတီအနေနဲ့ကချင်လူမျိုးတွေနဲ့မြန်မာပြည်သူတွေမျှော်လင့်နေတဲ့ပန်းနိုင်ကိုရောက်ရှိနိုင်ဖို့မနာမနေကြိုးပမ်းဆောင်ရွက်နေတယ်လို့လည်း KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာကပြောကြားခဲ့ပါတယ်ခင်ဗျာ။တစ်ဖက်မှာတော့အမေရိကန်သမ္မတထရန့်ကလက်မှတ်ရေးထိုးလိုက်တဲ့အစိုးရအသုံးစရိတ်ဥပဒေတဲ့မြန်မာနိုင်ငံအတွက်ဒေါ်လာ121တန်းအကူအညီတွေအကောင့်ထဲပေါ်သုံးစွဲဖို့အချိန်8လလောက်သာကျန်တော့တဲ့အတွက် UNG ERO နဲ့တော်လှန်ရေးအဖွဲ့တွေစီအမှန်တကယ်ရောက်ရှိရေးဆောင်ရွက်ပေးဖို့အမေရိကန်အစိုးရကို BRI ကတောင်းဆိုလိုက်ပါတယ်။လက်ရှိအမေရိကန်သမ္မတဒေါ်နယ်ထရန့်က2026ဘဏ္ဍာရေးနှစ်အစိုးရအသုံးစရိတ်ဥပဒေကိုဖေဖော်ဝါရီလ3ရက်နေ့ကပဲလက်မှတ်ရေးထိုးအတည်ပြုလိုက်ပြီဖြစ်တဲ့အတွက်အဲ့ဒီဥပဒေထဲမှာပါတဲ့မြန်မာနိုင်ငံအတွက်စုစုပေါင်းဒေါ်လာ121တန်းအကူအညီပေးအပ်ဖို့ကိစ္စဟာလည်းအသက်ဝင်သွားတာဖြစ်ပါတယ်။လောလောဆယ်တော့အဲ့ဒီလိုမြန်မာနိုင်ငံအတွက်အကူအညီပေးမဲ့ဒေါ်လာ121တန်းအစီအစဉ်အကောင့်ထဲပေါ်ဖို့အချိန်ဟာ8လလောက်သာကျန်ရှိတော့တာကြောင့်အဲ့ဒီအကူအညီတွေကိုအမျိုးသားညီညွတ်အစိုးရ UNG အပါအဝင်တိုင်းသား ERO တွေနဲ့တော်လှန်ရေးအင်အားစုတွေစီအမှန်တကယ်ရောက်ရှိစေဖို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကနေတာဝန်ယူဆောင်ရွက်ပေးစေလိုတယ်လို့ BRI အဖွဲ့ကတောင်းဆိုနေတာဖြစ်ပါတယ်။အဲ့ဒီလိုမြန်မာနိုင်ငံအတွက်အမေရိကန်ကကူညီပေးမဲ့ဒေါ်လာ121တန်းနဲ့မှာဒေါ်လာ85သန်းဟာထိုင်းနိုင်ငံအိန္ဒိယနိုင်ငံအပါအဝင်နေဆက်ဖြတ်ကျော်အကူအညီပေးရေးအစီအစဉ်တွေအတွက်ဖြစ်တယ်လို့
နောက်ထပ် American dollar 25 သန်းဟာဒေါ်လာရေးအင်အားစုတွေအတွက်လက်နက်မဟုတ်တဲ့အကူအညီပေးဖို့နောက်ထပ်ဒေါ်လာ10 သန်းကတော့ဒေါ်လာရေးအင်အားစုတွေရဲ့အုပ်ချုပ်ရေးနဲ့ Federal စနစ်ဆိုင်ရာအစီအစဉ်တွေအတွက်ဖြစ်ပြီးနောက်ထပ်ဒေါ်လာ9 သန်းကမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့စစ်ရာဇဝတ်မှုတွေအတွက်အချက်အလက်စုဆောင်းမှုအပိုင်းတွေအတွက်ဖြစ်တဲ့အပြင်နောက်ထပ်ဒေါ်လာ1 သန်းခွဲကနိုင်ငံရေးအကျဉ်းသားတွေကိုထောက်ပံ့ဖို့နဲ့ဒေါ်လာနောက်ထပ်1 သန်းခွဲကစစ်တပ်ဘက်ကနေ CDM ပြုလုပ်လာတဲ့သူတွေကိုကူညီဖို့နောက်ဆုံးဒေါ်လာ1 သန်းကတော့ရိုဟင်ဂျာအရေးအတွက်ဖြစ်တယ်လို့အဲ့ဒီအမေရိကန်ရဲ့မြန်မာအတွက်အကူအညီပေးရေးဥပဒေထဲမှာအတိအလင်းပြောထားပါတယ်အဲ့ဒီလိုအမေရိကန်ကမြန်မာနိုင်ငံအတွက်ပေးအပ်မဲ့အကူအညီဒေါ်လာ121 သန်းဟာမြန်မာစစ်တပ်ကိုလုံးဝမပေးအပ်ဖို့ကိုလည်းဥပဒေထဲမှာပြက်ပြက်သားသားထည့်သွင်းထားသလိုအဓိကကတော့မြန်မာနိုင်ငံမှာဒီမိုကရေစီအရေးလှုပ်ရှားနေတဲ့တော်လှန်ရေးအင်အားစုတွေအတွက်သာဖြစ်ပြီးအဲ့ဒီအကူအညီတွေအကောင့်ထဲပေါ်သုံးစွဲဖို့အချိန်ဟာ8 လလောက်သာကျန်တော့တဲ့အတွက် NGERO နဲ့တော်လှန်ရေးအဖွဲ့အစည်းအမှန်တကယ်ရောက်ရှိရေးဆောင်ရွက်ပေးဖို့အမေရိကန်အစိုးရကို BRI အဖွဲ့ကတောင်းဆိုလိုက်တာဖြစ်ပါတယ်ခင်ဗျာတစ်ဖက်မှာတော့မြန်မာနိုင်ငံနဲ့အမေရိကန်အပါအဝင်နိုင်ငံပေါင်း40ကျော်ကကုလသမဂ္ဂစီကိုအခွန်ပေးဖို့ကြံရှိနေတယ်လို့ကုလကထုတ်ပြန်လာပြီးလက်ရှိကုလသမဂ္ဂရဲ့ဗန္နာရေးဟာလည်းပြိုလဲနိုင်တဲ့အခြေအနေရှိနေတယ်လို့ကုလအတွင်းရေးမှူးချုပ်ကတတိပေးပြောဆိုလာပါတယ်လက်ရှိကုလသမဂ္ဂရဲ့ပုံမှန်လုပ်ငန်းလေပတ်ရေးဘတ်ဂျက်အတွက်သတ်မှတ်ထားတဲ့အခွန်အကောက်တွေကိုအမေရိကန်မြန်မာလစ်ဗျာကွန်ဂိုနိုင်ငံအပါအဝင်နိုင်ငံပေါင်း40ကျော်ကအချိန်မီမပေးသေးဘူးလို့ဆိုပါတယ်ဒီလိုကုလသမဂ္ဂကိုပေးရမယ့်အခွန်ငွေတွေကိုသက်ဆိုင်ရာနိုင်ငံတွေကမပေးတာတွေနောက်ကျတာတွေကြောင့်ကုလသမဂ္ဂရဲ့ဗန္နာရေးအခြေအနေဟာအရေးပေါ်ဖြစ်နေတယ်လို့ကုလသမဂ္ဂကဆိုထားပါတယ်ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကတော့ဒီအခြေအနေတိုင်းဆက်သွားရင်ကုလသမဂ္ဂရဲ့ဗန္နာရေးပြိုလဲနိုင်တယ်လို့လည်းတတိပေးထားပါတယ်အထူးသဖြင့်အမေရိကန်နိုင်ငံဟာကုလသမဂ္ဂကိုအကျွေးအများဆုံးရှိတဲ့နိုင်ငံဖြစ်ပြီး2025ခုနှစ်အတွက်အခွန်အကျွေးဒေါ်လာ828သန်း2026ခုနှစ်အတွက်ဒေါ်လာ968သန်းငင်းငင်းတပ်ဖွဲ့တွေအတွက်ဒေါ်လာ1.9 ဘီလီယံကျော်စုစုပေါင်းဒေါ်လာ4.5 ဘီလီယံလောက်ကိုမပေးသွင်းဘူးလို့ကုလသမဂ္ဂဘက်ကပြောပါတယ်အဲ့လိုပဲမြန်မာနိုင်ငံအနေနဲ့လည်းစာနာသိမ်းပြီးနောက်ပိုင်းလူသားချင်းစာနာမှုအရေးပေါ်အခြေအနေပြင်းထန်လာတဲ့အချိန်မှာကုလသမဂ္ဂအခွန်အကောက်အပြည့်အဝမပေးနိုင်တဲ့နိုင်ငံစည်းထဲမှာပါဝင်လာတဲ့အကြောင်းနဲ့လက်ရှိအချိန်မှာမြန်မာပြည်သူ12 သန်းကျော်ဟာလည်းအစားအစာအခက်အခဲကြုံနေရတဲ့အကြောင်းကိုပါကုလအဖွဲ့တွေကခံမှန်းထားပါတယ်လက်ရှိကုလသမဂ္ဂအဖွဲ့ဝင်နိုင်ငံစုစုပေါင်းဟာ193နိုင်ငံရှိပြီးအဲ့ဒီက2025ခုနှစ်အတွက်အခွန်အပြည့်အဝပေးတဲ့နိုင်ငံဟာ150နိုင်ငံသာရှိပြီးတော့အခုမပေးတဲ့နိုင်ငံတွေကအာဖဂန်နစ္စတန်မြန်မာလစ်ဗျာဗင်နီဇွဲလားယီမင်စတဲ့နိုင်ငံရေးမတည်ငြိမ်မှုတွေဖြစ်နေတဲ့နိုင်ငံတွေတော်တော်များများပါဝင်နေပါတယ်လက်ရှိမှာတော့ကုလသမဂ္ဂရဲ့ဗန္နာရေးအခက်အခဲဟာမြန်မာအရေးအပါအဝင်ကမ္ဘာလုံးဆိုင်ရာလူသားချင်းစာနာမှုလုပ်ငန်းတွေကိုတိုက်ရိုက်ထိခိုက်စေနိုင်တဲ့အခြေအနေဖြစ်လာနေတယ်လို့လည်းသိရပါတယ်ခင်ဗျတစ်ဖက်မှာတော့အကြမ်းဖက်စစ်တပ်ကမြန်မာနိုင်ငံရဲ့နိုင်လွတ်လုံဥပဒေတဲမှာခွင့်ပြုချက်နဲ့ဝရမ်းမရှိဘဲဖမ်းဆီးနိုင်တဲ့ပုံမှန်ကိုပါထည့်သွင်းလိုက်တယ်လို့သိရပါတယ်ဒါကတော့နိုင်ငံသားများဤပုဂ္ဂိုလ်ဆိုင်ရာလွတ်လပ်မှုနဲ့ပုဂ္ဂိုလ်ဆိုင်ရာလုံခြုံမှုကိုကာကွယ်ပေးရေးဥပဒေနိုင်လွတ်လုံကိုပြင်ဆင်တဲ့ဥပဒေပြဋ္ဌာန်းမှုမှာပုံမှန်9ပုံမှန်ခွဲခခွေးနဲ့ပုံမှန်10ခြေစင်းကိုပြင်ဆင်တယ်လို့စစ်ကော်မရှင်ကဖေဖော်ဝါရီလ3 ရက်နေ့ကပဲထုတ်ပြန်လိုက်တာပါဒီလိုနိုင်ငံသားတွေရဲ့ပုဂ္ဂလိကလွတ်လပ်မှုနဲ့လုံခြုံမှုကိုအကာအကွယ်ပေးဖို့ရည်ရွယ်တဲ့နိုင်ငံသားများ၏ပုဂ္ဂိုလ်ဆိုင်ရာလွတ်လပ်မှုနဲ့ပုဂ္ဂိုလ်ဆိုင်ရာလုံခြုံမှုကိုကာကွယ်ပေးရေးဥပဒေလို့ခေါ်ဆိုရာနိုင်လွတ်လုံဥပဒေကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာသမ္မတဦးထင်ကျော်လက်မှတ်ရေးထိုးအတည်ပြုပြဋ္ဌာန်းခဲ့ပါတယ်အဲ့ဒီနိုင်လွတ်လုံဥပဒေကိုအကြမ်းဖက်စစ်တပ်ကဆန္ဒသိမ်းစားကပဲပြင်ဆင်ခဲ့ပြီးအခုတခါထပ်ပြီးတော့အဲ့ဒီနိုင်လွတ်လုံဥပဒေထဲမှာခွင့်ပြုချက်နဲ့ဝရမ်းမရှိပဲဖမ်းဆီးနိုင်တဲ့အချက်တွေကိုပါထည့်သွင်းပြီးပြင်ဆင်ပြဋ္ဌာန်းလိုက်ပြန်ပါတယ်လက်ရှိအကြမ်းဖက်စစ်ကော်မရှင်ပြင်ဆင်လိုက်တဲ့ပုံမှန်9ပုံမှန်ခွဲခခွေးမှာလူတို့ဦးတယောက်ရဲ့နေအိမ်အခန်းဒါမှမဟုတ်ပရဝုံအတွင်းဝင်ရောက်ရှာဖွေတာတွေနဲ့ပတ်သက်ပြီးသက်ဆိုင်ရာအုပ်ချုပ်ရေးမှုယာအိမ်မှုစေအိမ်မှုတူနဲ့အတူအနည်းဆုံးတပ်သိမ်း2ဦးပါရမယ်လို့ပြဋ္ဌာန်းထားရကနေအခုတော့လုံခြုံရေးနဲ့အများပြည်သူအေဂျင့်တရားရေးအတွက်အရေးကြီးလိုအပ်ချက်ကလွတ်ပြီးအခြားအကြောင်းရင်းဆိုရင်အုပ်ချုပ်ရေးမှုနဲ့အနည်းဆုံးတပ်သိမ်း2ဦးပဲပါလို့ရတယ်လို့ပြင်ဆင်လိုက်တာပါအလားတူပုံမှန်10ခြေစင်းကိုပြင်ဆင်ရမှာလေလုံခြုံရေးနဲ့အများပြည်သူအေဂျင့်တရားရေးအလို့9ဥပဒေနဲ့အညီတာဝန်အရဆောင်ရွက်ရတဲ့တာဝန်နဲ့လုပ်ပိုင်ခွင့်ရှိသူမှအပဆိုတာကိုထည့်သွင်းလိုက်ပြန်ပါတယ်ဒါတွေဟာစစ်အုပ်စုဝင်တွေအနေနဲ့နိုင်ငံတော်ကာကွယ်ရေးလုံခြုံရေးနဲ့အများပြည်သူအေဂျင့်တရားရေးဆိုတဲ့အကြောင်းပြချက်နဲ့ပဲသူတို့အလို့ရှိတဲ့သူမြည်သူကိုမစိုး
ခွင့်ပြုချက်ဝရမ်းမလို့ပဲအချိန်ချင်းဖမ်းဆီးနိုင်တဲ့အကြောင်းကိုတရားဝင်ခွင့်ပြုလိုက်တာလည်းဖြစ်ပါတယ်မြန်မာနိုင်ငံမှာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ဆက်အနာသိမ်းပြီးတဲ့နောက်ရက်တပတ်နှစ်ပတ်ခန့်အကြာမှာနေအကြမ်းဖက်စစ်တပ်ကအဲ့ဒီနိုင်လွတ်လုံဥပဒေပါပုံမှန်908ပြဋ္ဌာန်းချက်တွေကိုဖွဲ့စည်းပုံအခြေခံဥပဒေပုံမှန်420နဲ့အညီရက်ဆိုင်နေဆိုတဲ့အချက်တွေပါဝင်တဲ့နိုင်လွတ်လုံပြင်ဆင်ချက်ဥပဒေကိုထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်လက်ရှိမှာတော့သူတို့စစ်တပ်ကလုပ်တဲ့အတူရောင်ရွေးကောက်ပွဲအပြီးမှာပဲစောစုဘက်ကတင်မြှောက်တဲ့အစိုးရတစ်မတက်ခင်မှာတည်းအရင်ရက်ဆိုင်ခဲ့တဲ့အဲ့ဒီနိုင်လွတ်လုံဥပဒေပုံမှန်908တွေတဲကပုံမှန်9ကိုပြန်လဲထည့်သွင်းနေတာဖြစ်တယ်လို့ပုံမှန်9နဲ့10ကိုလည်းအခုလိုဖိနှိပ်တဲ့အချက်တွေပါဖြည့်ဆွတ်ပြီးတော့ပြင်ဆင်ပြဋ္ဌာန်းလိုက်တာဖြစ်ပါတယ်အဲ့ဒီနိုင်လွတ်လုံဥပဒေပုံမှန်9ကတော့တည်ဆဲဥပဒေတရက်အရခွင့်ပြုတဲ့ကိစ္စကလွဲပြီးတရားရုံးရဲ့ခွင့်ပြုချက်မရှိဘဲဘယ်သူကမှ24နာရီထက်ကျော်လွန်ပြီးတော့မချုံနှောင်ထားရဆိုတာကိုပြဋ္ဌာန်းထားတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးဥပဒေရေးရာကျွမ်းကျင်တဲ့သူတွေကတော့လုံခြုံရေးနဲ့အများပြည်သူအေဂျင့်တရားရေးဆိုတဲ့အကြောင်းပြချက်တွေကိုအလွဲသုံးစားလုပ်ပြီးအကြမ်းဖက်စစ်အုပ်စုတပ်ဖွဲ့ဝင်တွေကရသပြည်သူပိုင်းနေအိမ်တွေအတွင်းကိုဥပဒေမဲ့ဝင်ရောက်ရှာဖွေတာတွေနဲ့ဖမ်းဆီးတာတွေဆက်လက်လှုပ်ဆောင်လာအောင်မှာဖြစ်တယ်လို့သုံးသပ်မှုတွေရှိနေပါတယ်ခင်ဗျတစ်ဖက်မှာတော့မြို့သားညီအစိုးရနဲ့စကိုင်းဖက်ဒရယ်ယူနစ်တို့အကြားတာဝန်ခွဲဝေမှုအတွက်တွဲဆုံဆွေးနွေးပွဲပြုလုပ်ခဲ့ပြီးစကိုင်းဖက်ဒရယ်ယူနစ်အတွက်ပြင်ဆင်ထားတဲ့နိုင်ငံရေးလုပ်ငန်းစဉ်6ရက်ကိုပါစကိုင်းဖက်ဒရယ်ယူနစ်လွှတ်တော်ကရှင်းလင်းဆွေးနွေးခဲ့တယ်လို့ထုတ်ပြန်ထားပါတယ်ဖက်ဒရယ်ယူနစ်လွှတ်တော်အနေနဲ့ဂျာကာလာမှာလွှတ်တော်ကရေးဆွဲပြဋ္ဌာန်းပေးရမယ့်ဥပဒေပြုစည်းရင်းတွေအပြင်နောက်လာမယ့်နိုင်ငံရေးတော်လှန်ရေးအခင်းကျင်းမှာပြင်ဆင်ရမယ့်လုပ်ငန်းစဉ်6ရက်ကိုလည်းဆွေးနွေးခဲ့တယ်လို့ဆိုပါတယ်ကိုစားပြုမှုအကောင့်နဲ့အစိုးရအဖွဲ့အပိသက်ဖွဲ့စည်းတာတွေယူနစ်အတွင်းမှာရှိတဲ့အင်အားစုတွေကိုအခြေခံပြီးနိုင်ငံရေးနဲ့တော်လှန်ရေးလုပ်ငန်းတွေကိုဆက်လက်ပေါင်းစပ်ညှိနှိုင်းဆောင်ရွက်တာတွေပြုလုပ်မယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါအပြင်ဥပဒေပြုရေးအုပ်ချုပ်ရေးနဲ့တရားစီရင်ရေးမန်နိုင်တွေကိုမလွှမ်းမိုးတဲ့မူဝါဒဆိုင်ရာကိစ္စရပ်တွေကိုပါအထောက်အကူဖြစ်စေမဲ့ကိုစားပြုမှုအားကောင်းရာဘုံနိုင်ငံရေးသဘောတူညီမှုတွေချမှတ်နိုင်တဲ့စုဖွဲ့မှုကိုလည်းပြုလုပ်မယ်လို့ဆိုထားပါတယ်စကိုင်းဖက်ဒရယ်ယူနစ်အတွင်းပြန်ကျဲနေတဲ့နိုင်ငံရေးစစ်ရေးအင်အားစုတွေကိုလည်းစနစ်တကျစုစည်းပြီးဒေါ်လာရေးအောင်မြင်မှုခြေလှမ်းအသစ်ကနေတစ်ဆင့်စကိုင်းယူနစ်လွတ်မြောက်ရေးကနေဆန္ဒရှင်အပိသက်ချုပ်ငင်းရေးအထိမဟာဗျူဟာတွေချမှတ်ဆောင်ရွက်မှုကိုပါပြုလုပ်မယ်လို့ဖော်ပြထားပါတယ်စကိုင်းဖက်ဒရယ်ယူနစ်ရဲ့ဖက်ဒရယ်ဒီမိုကရေစီအသွင်ကူးပြောင်းရေးကာလအတွင်းချိုတင်ပြင်ဆင်မှုဆိုင်ရာလုပ်ငန်းစဉ်တွေကိုလည်းပူးတွဲဆောင်ရွက်သွားမယ်လို့ပြောထားတဲ့အပြင်စကိုင်းဖက်ဒရယ်ယူနစ်အတွက်ပြင်ဆင်ထားတဲ့နိုင်ငံရေးလုပ်ငန်းစဉ်6ရက်ကိုလည်းစကိုင်းဖက်ဒရယ်ယူနစ်လွှတ်တော်ကရှင်းလင်းမျှဝေဆွေးနွေးခဲ့တယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့ကင်းပြည်နယ်အတွင်းမှာရှိတဲ့ကဲညူဗဟိုဌာနချုပ်တရှိရာတပ်မဟာ9ကိုအကြမ်းဖက်စစ်တပ်ကကာမီကာစေဒရုန်းတွေနဲ့တိုက်ခိုက်နေပြီးလက်တော်ထိခိုက်ပျက်စီးမှုမရှိသေးဘူးလို့ကဲညူစီရေးသတင်းရင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဒီကနေ့ဖေဖော်ဝါရီလ9ရက်နေ့မနက်ပိုင်းမှာပဲအကြမ်းဖက်စစ်တပ်ကကာမီကာစေဒရုန်းတွေနဲ့ကဲညူဗဟိုဌာနချုပ်ရှိရာတပ်မဟာ9ကိုတိုက်ခိုက်ခဲ့ပြီးအရင်ကဒရုန်းကျထားတဲ့နေရာတွေကိုပဲထပ်မံကြားရောက်ခဲ့တယ်ဆိုပါတယ်အခုတတိတော့အထိခိုက်ပျက်စီးမသိရသေးတယ်လို့ဒရုန်းနဲ့တိုက်ခိုက်တဲ့နေရာတွေကကရင်တော်လန်ရေးနေလို့နေတူနေမြတ်တွေလုတ်တဲ့စစ်ရေးပြကွင်းနဲ့အဲ့ဒီပတ်ဝန်းကျင်ကအဆောက်အုံတွေကိုပြစ်မှတ်ထားပြီးစစ်တပ်ကတိုက်ခိုက်နေတာဖြစ်တယ်လို့ KNU စစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်အကြမ်းဖက်စစ်တပ်ကအဲ့ဒီ KNU ဗဟိုဌာနချုပ်နယ်မြေဖြစ်တဲ့တပ်မဟာ9ကိုအခုလိုပဲ drone နဲ့တိုက်ခိုက်တာတွေလေကြောင်းကနေဘုံကျဲတာတွေအကြိမ်ပေါင်းများစွာလှုပ်ဆောင်ခဲ့ပြီးဖြစ်တယ်လို့သိရပါတယ်အနည်းဆုံး2025ခုနှစ်ဒီဇင်ဘာလ10ရက်နေ့ကလည်းအဲ့လိုပဲအကြမ်းဖက်စစ်တပ်က KNU ဗဟိုဌာနချုပ်နယ်မြေတဲကိုအသေးခံ drone တွေနဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်ခဲ့သေးတယ်လို့အဲ့ဒီအရှိပိုင်းဇွန်လ17ရက်နေ့ကလည်းအလားတူအသေးခံ drone 9စီးနဲ့စစ်တပ်ကအဲ့ဒီ KNU ဗဟိုဌာနချုပ်ရုံးအနီးတွေကိုတိုက်ခိုက်ခဲ့ပါသေးတယ်ဒါအပြင်2025ခုနှစ်ဇန်နဝါရီလ31ရက်နေ့ကလည်းအဲ့ဒီလိုပဲ KNU ဌာနချုပ်ရုံးကိုစစ်တပ်ကကာမီကာစီအသေးခံ drone နဲ့တိုက်ခိုက်မှုကြောင့်အရသားတအုပ်ဒဏ်ရာရခဲ့တဲ့အပြင်2024ခုနှစ်အောက်တိုဘာလ22ရက်နေ့ကလည်းအလားတူပဲ KNU ဌာနချုပ်ရုံးကိုစစ်တပ်ကကာမီကာစီအသေးခံ drone 4စီးနဲ့တိုက်ခိုက်ခဲ့ပြီးဒီလိုတိုက်ခိုက်မှုတွေဟာမကြာခဏဆိုသလိုစစ်တပ်ကပြုလုပ်နေပြီးတော့ KNU ကိုဖိအားပေးတာတွေလုပ်နေတဲ့သဘောဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာဒီတစ်ခါဆက်ချင်တာကတော့ထိုင်းနိုင်ငံဘန်ကောက်မြို့မှာမြေအောက်ကေဘယ်လျှက်စစ်လိုက်ရွှေ့ပြောင်းတဲ့လုပ်ငန်းခွင်အတွင်းမြေပြိုကျမှုကြောင့်မြန်မာအလုပ်သမားတအုပ်သေဆုံးသွားတယ်လို့သိရပါတယ်ဒါကတော့ဖေဖော်ဝါရီလ4ရက်နေ့ည7:00နာရီခွဲလောက်မှာပဲထိုင်းနိုင်ငံဘန်ကောက်မြို့ဘန်နာနယ်မြေမှာရှိတဲ့
လမ်းမေးလျက်စစ်တအားလိုင်းတွေကိုမြေအောက်ထဲရွှေ့ပြောင်းတဲ့လုပ်ငန်းခွင်မှာမြေပြိုကျမှုဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့ဒီချိန်မြေအောက်ချင်းအတွင်းအလုတ်လုံနေတဲ့မြန်မာအလုတ်သမားတဦးမြေပိတိဆုံးခဲ့တာဖြစ်တယ်လို့သိရပါတယ်အခင်းဖြစ်ပွားတဲ့နေရာဟာဘန်နာလမ်းဆောင်ကနေစုကိုဗစ်လမ်းတွေတရားခွန်အဝင်အထိဆောင်ရွက်နေတဲ့မြေအောက်ကေဘယ်ပိုက်လိုင်းတွေ့တန်းရေးစီမံကိန်းလုပ်ငန်းခွင်ဖြစ်ပြီးအဲဒီလုပ်ငန်းခွင်မှာအနက်10မီတာကနေ10မီတာရှိတဲ့မြေအောက်ချင်းတွေအလုတ်သမားတွေကမြေတူးနေတဲ့အချိန်မှာမြေပြိုကျတာဖြစ်တယ်လို့သိရပါတယ်အဲဒီမြေပြိုကျမှုအတွက်ကယ်ဆယ်ရေးဆောင်ရွက်ခဲ့ပြီးမြန်မာအလုတ်သမားတဦးကတော့မြေသားတွေအောက်မှာပိတ်မိသွားခဲ့ပြီးမိနစ်30လောက်သူ့ကိုကယ်ဖို့ဝိုင်းဝန်းလှုပ်ဆောင်ခဲ့ပြီးမအောင်မြင်ခဲ့ဘူးလို့သိရပါတယ်ကယ်ဆယ်ရေးဖွဲ့ရဲ့တာဝန်ရှိသူတို့ကတော့သူတို့ရောက်တဲ့အချိန်မှာမြေပိနေတဲ့မြန်မာအလုတ်သမားဟာတတိလစ်နေတဲ့ပုံစံနဲ့အသက်ရှင်သန်မှုမရှိတော့တာကိုတွေ့ရတယ်လို့ပြောပါတယ်အဲဒီနောက်ကယ်ဆယ်ရေးအဖွဲ့တွေကအထူးပစ္စည်းကိရိယာတွေအသုံးပြုပြီးတနာရီလောက်ဂျိုးပန်းခဲ့ပြီးတဲ့နောက်မှာမြန်မာအလုတ်သမားရဲ့ရုပ်အလောင်းကိုမြေအောက်ကျင်းထဲကနေဆယ်ယူနိုင်ခဲ့တယ်လို့လည်းပြောထားပါတယ်လက်ရှိမှာထိုင်းရဲတပ်ဖွဲ့ကအခင်းဖြစ်ပွားရာနေရာကိုပိတ်ဆို့ထားပြီးလုပ်ငန်းဝင်ကြီးကြပ်သူအင်ဂျင်နီယာနဲ့သက်ဆိုင်ရာတာဝန်ရှိတဲ့သူတွေကိုစစ်ဆေးမှုတွေလုပ်နေတယ်လို့သိရပါတယ်ခင်ဗျအခုတခါနိုင်ငံတကာသတင်းတွေပတ်မှာတော့အမေရိကန်ရုရှားနျူကလ িয়ার လက်နက်ထိန်းချုပ်ရေးစာချုပ်ဟာတက်တန်းကုန်ဆုံးသွားပြီဖြစ်တဲ့အတွက်ရုရှားနိုင်ငံအနေနဲ့ကန့်သက်ချက်တွေကိုလိုက်နာတော့မှာမဟုတ်ဘူးလို့ကြေညာလာပါတယ်ဒါကတော့ရုရှားနိုင်ငံဟာအမေရိကန်နဲ့ချုပ်ဆိုထားတဲ့နျူကလ িয়ার လက်နက်ထိန်းချုပ်ရေးစာချုပ်တက်တန်းကုန်ဆုံးသွားပြီဖြစ်တာကြောင့်အဲဒီစာချုပ်ကန့်သက်ချက်တွေကိုလိုက်နာဖို့တာဝန်မရှိတော့ဘူးလို့ဗုဒ္ဓဟူးနေ့မှာပဲရုရှားဘက်ကကြေညာလိုက်ပါတယ်ဒါဟာကမ္ဘာငြိမ်းချမ်းရေးနဲ့လုံခြုံရေးအတွက်အလွန်စိုးရိမ်စရာကောင်းတဲ့အခိုက်အတန့်ဖြစ်တယ်လို့လည်းကုလသမဂ္ဂကတတိပေးလိုက်ပါတယ်ပြီးခဲ့တဲ့2010ခုနှစ်မှာလက်မှတ်ရေးထိုးခဲ့တဲ့ဒီစာချုပ်ဟာဒီကနေ့2026ခုနှစ်ကြာသပတေးနေ့ဖေဖော်ဝါရီလ9ရက်နေ့မှာပဲတက်တန်းကုန်ဆုံးမှာဖြစ်ပါတယ်ရုရှားသမ္မတပူတင်ကတော့ဒီစာချုပ်ပါနျူကလ িয়ার ထိပ်ဖူးနဲ့ဒုံးကျည်ကန့်သက်ချက်တွေကိုနောက်ထပ်12လဆက်လက်တက်တန်းတိုးထိမ့်သိမ်းထားဖို့အဆိုပြုခဲ့ပေမဲ့အမေရိကန်ဘက်ကတုံ့ပြန်မှုမရှိတာကြောင့်အခုလိုကြေညာရတာဖြစ်တယ်လို့ရုရှားနိုင်ငံသားရေးဝန်ကြီးဌာနကနေဆိုပါတယ်အမေရိကန်သမ္မတဒေါ်နယ်ထရန့်ကတော့အဲ့ဒီနျူကလ িয়ার စာချုပ်တက်တန်းကုန်ဆုံးမဲ့ကိစ္စကိုတိတ်ပြီးစိုးရိမ်မှုမပြပဲကုန်သွားရင်လည်းကုန်ပါစေနောက်ထပ်ပိုကောင်းတဲ့သဘောတူညီချက်တစ်ခုလုပ်မှာပါလို့ပြောကြားထားပါတယ်ဒါအပြင်နောက်ပိုင်းလုံးမဲ့နျူကလ িয়ার ဆွေးနွေးပွဲတွေမှာတရုတ်နိုင်ငံကိုပါထည့်သွင်းဖို့ထရန့်ကအလိုရှိနေပါတယ်ကမ္ဘာနျူကလ িয়ার လက်နက်အင်အားစရင်ဟာ2025ဇန်နဝါရီလအထိရုရှားနဲ့အမေရိကန်နှစ်နိုင်ငံတည်းတင်ကမ္ဘာမှာရှိတဲ့နျူကလ িয়ার လက်နက်စုစုပေါင်းရဲ့90%ကျော်ကိုပိုင်ဆိုင်ထားတာပါလက်ရှိရုရှားနိုင်ငံကနျူကလ িয়ার ထိပ်ဖူး4309ခုအမေရိကန်ကနျူကလ িয়ার ထိပ်ဖူး3900တရုတ်က600ပြင်သစ်က290နဲ့ဗြိတိန်က225ခုပိုင်ဆိုင်ထားကြတာပါဒီစာချုပ်ပြပြသွားတာကြောင့်နှစ်ဖက်စလုံးဟာဒုံးကျည်အရေးအတွက်တိုးမြင့်တာနဲ့နျူကလ িয়ার ထိပ်ဖူးရာပေါင်းများစွာကိုစိတ်ကြိုက်တပ်ဆင်နိုင်ခွင့်ရသွားမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ဂူတာရက်စ်ကတော့လွန်ခဲ့တဲ့နှစ်ပေါင်း90ကျော်အတွင်းကလူရုရှားနဲ့အမေရိကန်ရဲ့နျူကလ িয়ার အင်အားကိုဘာသာကျုံနဲ့မှကန့်သက်မထားနိုင်တော့တဲ့အခြေအနေကိုရောက်သွားပြီလို့စိုးရိမ်ကြီးပြောကြားနေပြန်ပါတယ်ခင်ဗျတစ်ဖက်မှာတော့အမေရိကန်ကတရုတ်နိုင်ငံရဲ့အရေးကြီးတပ်ထုတွေကိုထိန်းချုပ်ဖို့မဟာမိတ်နိုင်ငံတွေနဲ့အထူးကုန်သွယ်ရေးအဖွဲ့အစည်းတစ်ခုဖွဲ့စည်းသွားမယ်လို့ကြေညာလိုက်ပါတယ်ဒါကတော့အမေရိကန်ဒုတိယသမ္မတကဖေဖော်ဝါရီလ4ရက်နေ့မှာပဲဝါရှင်တန်မှာကျင်းပတဲ့အရေးကြီးတပ်ထုဝင်ကြီးအဆင့်အစည်းအဝေးမှာပြောသွားတာပါဒီအစည်းအဝေးကိုအိန္ဒိယဂျပန်တောင်ကိုရီးယားထိုင်းဂျာမနီဩစတြေးလျကွန်ဂိုနိုင်ငံအပါအဝင်နိုင်ငံပေါင်း55နိုင်ငံတက်ရောက်ခဲ့တယ်လို့သိရပါတယ်အဲ့ဒီမှာပြောသွားတာကအမေရိကန်နိုင်ငံတဲကိုဈေးချိုချိုနဲ့အရေးကြီးတပ်ထုတွေဝင်လာပြီးကိုပိုင်စက်မှုလုပ်ငန်းတွေကိုဖျက်ဆီးသွားတဲ့ပြဿနာအတွက်အဆုံးသတ်တော့မှာဖြစ်တယ်လို့ဆိုပါတယ်ဒါပြင်တရုတ်ကိုတိုက်ရိုက်မဖော်ပြပဲအရေးကြီးတပ်ထုဈေးနှုန်းအနေဆုံးစံတန်မှုသတ်မှတ်ပြီးအဖွဲ့ဝင်နိုင်ငံတွေအတွက်အခွန်ညှိနှိုင်းမှုတွေအသုံးပြုပြီးတော့ဈေးနှုန်းကိုထိန်းသိမ်းမယ်လို့ဆိုပါတယ်ဒီအစီအစဉ်ဟာစီမီကွန်ဒတာလျှက်စစ်ကအဆင့်မြင့်လက်နက်စနစ်တွေမှာအသုံးပြုတဲ့လီသီယမ်နီကယ်နဲ့မြေရှားတပ်ထုတွေကိုတရုတ်ပေါ်မူတည်နေရတဲ့အခြေအနေကနေရှော့ချဖို့ရည်ရွယ်ထားတာဖြစ်ပါတယ်အမေရိကန်နိုင်ငံသားဝန်ကြီးကလည်းအရေးကြီးတပ်ထုတွေဟာနိုင်ငံတနိုင်ငံတည်းရဲ့လက်ထဲမှာအလွန်အမင်းစုပေါင်းနေတာကနိုင်ငံရေးဖိအားပေးတဲ့ကိရိယာတစ်ခုဖြစ်လာနေတယ်လို့ပြောကြားခဲ့ပါတယ်မကြာသေးခင်ကပဲသမ္မတဒေါ်နယ်ထရန့်ကအမေရိကန်အရေးကြီးတပ်ထုမဟာဗျူဟာတူလောင်ရေးစီမံကိန်းကိုပါစတင်ခဲ့ပြီးအစိုးရဗဏ္ဍာငွေဒေါ်လာ10ဘီလီယံနဲ့ပုဂ္ဂလိကယင်းနှိမ့်မြုပ်နှံမှုဒေါ်လာ2ဘီလီယံထည့်ဝင်ထားပါတယ်ဒါပေမဲ့ဒီသတင်းကြောင့်ပဲအမေရိကန်အရေးကြီးတပ်ထုကုမ္ပဏီအချို့ရဲ့ရှယ်ယာဈေးတွေကတော့ကျဆင်းခဲ့ပြီးဈေးကွက်အနေနဲ့
အစိုးရရဲ့ဈေးနှုန်းထိန်းချုပ်မှုကိုစိုးရိမ်မှုရှိနေတာတွေ့ရပါတယ်တရုတ်ဘက်ကတော့သူတို့တရုတ်နိုင်ငံဟာအရေးကြီးတထုကမ္ဘာထောက်ပံ့ရေးကွင်းဆက်ကိုတည်ငြိမ်အောင်ထိန်းသိမ်းရမှာအပြုသဘောဆောင်တဲ့အခမ်းကဏ္ဍကနေပါဝင်နေတယ်လို့ဝါရှင်တန်တရုတ်တန်ယုံကပဲတုံ့ပြန်ပြောကြားထားပါတယ်ဒါနဲ့ပတ်သက်ပြီးလေးလာသုံးသပ်တဲ့သူတွေကတော့ဒီစီစဉ်ဟာကမ္ဘာလုံးဆိုင်ရာထောက်ပံ့ရေးကွင်းဆက်ကိုပြန်လဲပြောင်းလဲစေနိုင်ပြီးအနည်းဆုံးကာလအတွင်းမှာတင်ထုတ်လုပ်မှုကုန်ကျစရိတ်တွေတက်လာနိုင်တယ်လို့အမေရိကန်တရုတ်ကုန်သွယ်ရေးတင်းမာမှုကိုပိုပြီးမြင့်တက်စေနိုင်တယ်လို့လည်းခန့်မှန်းနေကြပါတယ်ခင်ဗျတစ်ဖက်မှာတော့ယူကရိန်းရုရှားငြိမ်းချမ်းရေးဆွေးနွေးပွဲပထမရက်ဟာအောင်မြင်မှုရှိခဲ့ပြီးနှစ်ဖက်အကျဉ်းသားလဲလှယ်ရေးမျှော်လင့်ချက်ရှိနေတယ်လို့ယူကရိန်းဘက်ကကြေညာပါတယ်ဒါကတော့ UAE နိုင်ငံအဘူဒါဘီမှာအမေရိကန်ကကြားဝင်ဆိတ်ဆက်ပေးတဲ့ယူကရိန်းနဲ့ရုရှားကြားကပထမဆုံးရက်ငြိမ်းချမ်းရေးဆွေးနွေးပွဲဟာပြီးဆုံးသွားပြီဖြစ်ပြီးယူကရိန်းဘက်ကတော့ဒီဆွေးနွေးမှုဟာအနှစ်သာရရှိပြီးတော့အကျိုးရှိတဲ့ဆွေးနွေးမှုဖြစ်ခဲ့တယ်လို့ဆိုပါတယ်၄နှစ်နီးပါးကြာမြင့်နေပြီဖြစ်တဲ့ဒီစစ်ပွဲကြီးကိုအဆုံးသတ်နိုင်မှုအတွက်ဂျာတာပရိနေမှာဆက်လက်ဆွေးနွေးကြအောင်မှလည်းဖြစ်ပါတယ်ဒါပေမဲ့တစ်ဖက်မှာတော့အခုလိုငြိမ်းချမ်းရေးဆွေးနွေးပွဲတွေလုပ်နေတဲ့အချိန်မှာရုရှားဘက်ကယူကရိန်းနိုင်ငံထဲမှာရှိတဲ့ဈေးတစ်ခုကိုတိုက်ခိုက်မှုကြောင့်လူ9ဦးသေဆုံးခဲ့တယ်လို့အေးလွန်ကဲနေတဲ့ကီယက်မြို့ရဲ့လက်စစ်အခြေခံအဆောက်အုံတွေကိုလည်းထိခိုက်စေခဲ့ပါတယ်ဒါပေမဲ့လည်းယူကရိန်းရဲ့ထိပ်တန်းညှိနှိုင်းရေးမှုကတော့ဆွေးနွေးပွဲဟာလက်တွေ့ကျတဲ့ဖြည့်ရှင်းနည်းတွေအပေါ်မှာအာရုံစိုက်နိုင်ခဲ့တယ်လို့ပြောပါတယ်ရုရှားသမ္မတဇလန်စကီကလည်းဒီဆွေးနွေးပွဲကနေလက်တွေ့ကျတဲ့ရလဒ်တွေထွက်လာဖို့လိုလားနေပြီးမကြခင်မှာအကျဉ်းသားလဲလှယ်ရေးလုပ်နိုင်တော့မယ်လို့သူကမျှော်လင့်နေပါတယ်ဒါပြင်ယူကရိန်းပြည်သူတွေအနေနဲ့လည်းစစ်ပွဲကတကယ်ပဲငြိမ်းချမ်းရေးဘက်ကိုဥတီနေတဲ့ဆိုတာခန်းစားမိစေခြင်းနဲ့လို့သူကဆိုပါတယ်ရုရှားဘက်ကတော့ငြိမ်းချမ်းရေးတကားတွေပွင့်နေပါတယ်လို့ပြောပေမဲ့ယူကရိန်းဘက်ကရုရှားရဲ့တောင်းဆိုချက်တွေကိုမလိုက်ရောမချင်းစစ်ရေးရဆက်လက်တိုက်ခိုက်သွားမယ်လို့ဆိုနေပါတယ်အဓိကအငင်းပွားနေရတဲ့အချက်ကတော့ရုရှားနိုင်ငံကသိမ်းပိုက်ထားတဲ့နယ်မြေတွေကိစ္စဖြစ်ပြီးရုရှားကသူတို့သိမ်းထားတဲ့ဒေသတွေကိုသူတို့ပိုင်တဲ့အဖြစ်အတိမတ်ပြုဖို့တောင်းဆိုနေတယ်လို့ယူကရိန်းဘက်ကလည်းနယ်မြေတစ်ခုမှအဆုံးရှုံးမခံနိုင်ဘူးလို့ပြောထားပြီးလက်ရှိစစ်မျက်နှာအတိုင်းပဲအပြစ်ရထားဖို့တွန်းအားပေးနေပါတယ်ဒီစစ်ပွဲစတင်ကတည်းကနှစ်ဖက်စလုံးမှာတေဆုံးတန်ရရသူစုစုပေါင်းဟာသိန်းနဲ့ချီရှိနေပြီလို့ခန့်မှန်းထားကြပါတယ်အမေရိကန်နိုင်ငံသားဝန်ကြီးမာကိုရူဘီယိုကတော့ထရန့်အစိုးရရဲ့ကြားဝင်မှုကြောင့်ယူကရိန်းရုရှားနှစ်ဖက်အကြားမပြေလည်တဲ့အချက်တွေအတော်လေးယွန်နေသွားပြီလို့ဆိုထားပေမဲ့ကျန်တဲ့နယ်မြေပိုင်ဆိုင်မှုအချက်တွေကတော့အခက်အခဲဆုံးအချက်တွေဖြစ်နေတယ်လို့ပြောထားပါတယ်ခင်ဗျာတစ်ဖက်မှာတော့ဂါဇာမှာအပြစ်ရက်ထားပေမဲ့အစ္စရေးဘက်ကတိုက်ခိုက်မှုကြောင့်လူပေါင်း23ဦးထပ်မံသေဆုံးထားပြန်တယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြထားချက်ရသိရပါတယ်ဒါကတော့လက်ရှိဂါဇာဒေသမှာအမေရိကန်ကကြားဝင်စစ်ဆက်ပေးထားတဲ့အပြစ်ခတ်ရက်စဲရေးသဘောတူညီချက်ရှိနေပြီမဲ့လေအစ္စရေးရဲ့စစ်ရေးလှုပ်ရှားမှုတွေကဆက်လက်ရှိနေသလိုအစ္စရေးဘက်ကအပြစ်ရက်ရေးသဘောတူညီချက်ကိုချိုးဖောက်ပြီးတိုက်ခိုက်နေမှုတွေကြောင့်ပြည်သူ23ဦးထပ်မံသေဆုံးခဲ့ပြန်တယ်ဆိုပါတယ်အဲ့ဒီသေဆုံးမှုတွေထဲမှာ17နှစ်အရွယ်မိန်းကလေးငယ်တဦးအပါအဝင်ကလေးငယ်အများပြားပါဝင်နေတယ်လို့လည်းဂါဇာဆေးဘက်ဆိုင်ရာသတင်းရင်းမြစ်တွေကဆိုပါတယ်တိုက်ခိုက်မှုဖြစ်စဉ်တွေဟာဂါဇာစီးတီးမြောက်ဘက်ပိုင်းကလူနေရပ်ကွက်တွေကိုအစ္စရေးကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်လူ14ဦးသေဆုံးခဲ့တယ်လို့တောင်ဘက်ပိုင်းကခန်းယူနစ်မြို့အနီးမှာရှိတဲ့ဒုက္ခသည်စခန်းတွေကိုလည်းအစ္စရေးရဲ့တိုက်ခိုက်မှုကြောင့်6ဦးသေဆုံးခဲ့ရပါတယ်အစ္စရေးစစ်တပ်ကတော့မြောက်ဘက်ပိုင်းမှာသူတို့ရဲ့အရာရှိတဦးတနက်နဲ့ပစ်ခတ်ခံရပြီးဒဏ်ရာအပြင်းထန်ရခဲ့တာကြောင့်အခုလိုလေကြောင်းနဲ့ကြီးကြောင်းကနေပြန်လည်တိုက်ခိုက်ခဲ့တာလို့အကြောင်းပြထားပါတယ်အပြစ်ရထားတဲ့လွန်ခဲ့တဲ့4လအတွင်းမှာအစ္စရေးရဲ့တိုက်ခိုက်မှုတွေကြောင့်ပါလက်စတိုင်း920ကျော်သေဆုံးခဲ့ပြီးဖြစ်တယ်လို့လည်းသိရပါတယ်လက်ရှိမှာလည်းနေဆက်အခြေအနေရဂါဇာနဲ့အီဂျစ်နေဆက်ရာဖာဖြတ်ကျော်လမ်းကိုအစ္စရေးကအကန့်အသတ်နဲ့ပြန်ဖွင့်ပေးထားပေမဲ့လူနာတွေလွှဲပြောင်းတဲ့လုပ်ငန်းစဉ်တွေမှာအခက်အခဲတွေရှိနေပါတယ်ဒီကနေ့မှာပဲလူနာအုပ်စုတစုကိုအီဂျစ်ဘက်ပို့ဆောင်မှုစီစဉ်ထားပေမဲ့အစ္စရေးဘက်ကနီးပညာပိုင်းဆိုင်ရာအကြောင်းပြချက်တွေနဲ့ဖျက်သိမ်းခဲ့တာကြောင့်ကြန့်ကြာမှုတွေဖြစ်ခဲ့ရတယ်လို့သိရပါတယ်လက်ရှိမှာဂါဇာအတွင်းကဒဏ်ရာရလူနာပေါင်း18000ကျော်ဟာပြည်ပမှာစေကူတာမှုခံယူဖို့စောင့်ဆိုင်းနေကြပြီးအဲ့ဒီကလူပေါင်း440ကျော်ဟာအရေးပေါ်အသက်ကယ်ဖို့လိုအပ်နေတဲ့သူတွေဖြစ်ပါတယ်။နေဆက်ကနေထွက်ခွာခွင့်ဒါမှမဟုတ်ပြန်ဝင်ခွင့်ရဖို့ဆိုတာအစ္စရေးစစ်တပ်ရဲ့တင်းကျပ်တဲ့စစ်ဆေးမှုတွေကိုခံယူရပြီးပြန်ဝင်လာတဲ့သူတွေဟာလည်းမျက်စိပိတ်လက်ထိတ်ခတ်စစ်ဆေးမေးမြန်းခံရတာတွေလည်းရှိနေတယ်လို့သိရပါတယ်ခင်ဗျာ။ဟုတ်ကဲ့ဒါကတော့ရောင်ခစ်တစ်ကနေဒီနေ့ညနေခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ